VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်။ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်မှာတော့ line ကိုအခြေခံတဲ့ EDM အသုံးတွေကိုဒေါ်လလတန်ကဂျော့ဂျ်ကိုနဲ့တူတင်ပြထားပါတယ်ရှင်။မင်္ဂလာပါ။အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်ကနေကြိုဆိုပါရစေ။ကျမလလတန်ပါ။မင်္ဂလာပါ။ Welcome to English American Style. I'm George Grow.ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်မှာမြင်းချောင်းလို့တိတ်ပေးရတဲ့ line ကိုခြေခံတဲ့ idiom အသုံးတွေကိုတင်ပြပေးမှာဖြစ်ပါတယ်။အခုပထမအဦးဆုံးတင်ပြပေးမယ့် idiom အသုံးကတော့ put your life on the line ဖြစ်ပါတယ်။ put ကထားတာ your life ကသင်ရဲ့အသက် on ကအပေါ်မှာဆိုတော့စကူကွန်ရဲ့ဓာတ်ရိုက်ဒီပဲကတော့ကိုယ့်အသက်ကိုမြင်းချောင်းပေါ်မှာတင်ထားတာဖြစ်ပါတယ်။ဒီနေရာမှာမြင်းချောင်း line ကအသက်အန္တရာယ်ကြိုက်အောင်နေတဲ့အခြေအနေမျက်စိနဲ့မမြင်နိုင်တဲ့စီးတစ်ခုကိုဆလိုတာဖြစ်ပါတယ်ဆလိုတာကတော့တခုခုနဲ့ပတ်သက်လို့စီးတားထားတာအမြင်ရှိပြီးစီးကြော်ရင်တော့ဒီနေ့မဟုတ်ဒီနေ့တော့ကို့အတွက်အန္တရာယ်ကျရောက်နိုင်တဲ့သဘောဖြစ်ပါတယ်ဒီနေရာမှာအသက်နဲ့ပတ်သက်လို့ရင်းပြီးလောက်ရတာမဟုတ် EDM အသေးပဲကလည်းအသက်ဆွန်ပြီးတခုခုကိုလောက်ရတဲ့အခြေအနေမျိုးကိုဆလိုတာဖြစ်ပါတယ်ဒီတော့နဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Secret Service agents put their lives on the lineWhen guarding the president, Secret Service ဟူတန်းတွေကသမရရဲ့လုံခြုံရေးကိုအသက်ပေးကာကွယ်စောင့်ရှောက်ကြရတယ်လို့ကြေညာရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ Secret Service agents put their lives on the line when guarding the president. ခုဆက်လက်ကြင်ပြပေးမယ် idiom အသုံးကတော့ cross the line ဖြစ်ပါတယ်။ cross ကဖြတ်တာ the line ကမြင်းကြောင်ဒါမှမဟုတ်စီးဆိုတော့စကူခုရဲ့ဓာတ်ရိုက်ဒီပဲကတော့စီးကိုကြော်တာမြင်းချောင်းကိုဖြတ်ကြော်တာဖြစ်ပါတယ်။ဒီနေရာမှာမျက်စိနဲ့မြင်နိုင်တဲ့တားထားတဲ့စီးကိုဖြတ်ရင်ဥပဒေအရရေယူခံနိုင်ရွယ်ရှိတယ်လို့နေ့စဉ်ဘဝမှာလူအတိုင်းဝန်းကလက်မခံတဲ့အပြုအမူအပြောဆိုမျိုးကိုကျွလွန်မိခဲ့တဲ့ဆိုရင်ဒီအသုံးကိုရည်ညွှန်းသုံးနိုင်ပါတယ်။လူတွေအနေနဲ့ကိုယ်ရေးကိုယ်တာကိစ္စပဲဖြစ်ဖြစ်အလုပ်ကိုင်မှာပဲဖြစ်ဖြစ်ယဉ်ကျေးတဲ့လူအဖွဲ့အစည်းမှာစောင့်စည်းရမယ့်ကျင့်ဝတ်တွေရှိတာဖြစ်ပါတယ်။ဒီဆောင်စည်းရမယ့်အပြုမူတွေကိုမထိမ့်သိမ့်ပဲမလုတ်တင်မလုတ်ထိုက်တာကိုလုံပြီတဲ့ဆိုရင်အများကလက်ခံကြမှာမဟုတ်ပါဘူး cross the line ဆိုတဲ့ idiom ရဲ့တွေ့ဝိုက်ဒေဘေကတော့မလုတ်တင်မလုတ်ထိုက်တာမလုတ်အပ်တာကိုလုံပြီတာကိုဆလိုတာဖြစ်ပါတယ်ဒီနေ့အဖြစ်တော့ကျမတို့မြန်မာဘာသာစကားမှာလွန်ရာကြတဲ့သဘောလို့ဆိုရမှာပါဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ The police crossed the line when they brutally beatthe peaceful protesters ညညစွာဆန္ဒပြကြသူတွေကိုရဲကရဲဆက်ဆက်ရိုက်နှက်ခဲ့တာဟာရဲဘက်ကလွန်ရာကြတယ်လို့ကြေပေးရပါတယ်ဥမာကိုနောက်တစ်ခါလေ့လာကြည့်ကြရအောင်ပါ The police crossed the line when they brutally beat the peaceful protesters ခုနောက်ဆုံးတင်ပြပေးမယ် idiom အသုံးကတော့ to be out of line ဖြစ်ပါတယ် to be ကဖြစ်စေတာ out of ကအပြင်ဘက်ကိုရောက်နေတာline ကမြင်းချောင်း off ကတခုခုရဲ့ဖြစ်ပြီးစကူခုလုံးရဲ့ဓာတ်ရိုက်ဒီဘဲကတော့မြင်းချောင်းရဲ့အပြင်ဘက်ကိုရောက်နေတာဖြစ်ပါတယ် idiom ဆိုတဲ့တော့ white ဒီဘဲကတော့ဖြစ်တင်ရှိတင်ထားတဲ့လွန်ကဲနေတာပို့နေတာဖြစ်ပါတယ်ဥပမာစကားပြောရမှာသူများစိတ်ဆိုးစရာဒေါသထွက်စရာစိတ်ဆင်းရဲစရာစိတ်ထိခိုက်စရာမူပြောမိတာမျိုးကိုဆလိုတာဖြစ်ပါတယ်အပြုအမူဆိုရင်လည်းတရလွန်ဖြစ်တာနီးလန်းတကြမဖြစ်တာစီးကြောဘောင်ကြောနေတာမျိုးကိုဆလိုတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Our boss's remark at the meeting to Mary was way out of line. She didn't deserve such criticism. ကျွန်တော်တို့ဆရာသမားကစီဝေးမှာမေရီကိုပြောလိုက်တဲ့စကားစိတ်ကိုလွန်ရာကျတယ်ဗျာ။သူ့ကိုအဲ့ဒီလိုဖြစ်တင်ဝေဖန်မသင့်ပါဘူးလို့ကြေညာရပါတယ်။ဥပမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါOur boss's remark at the meeting to Mary was way out of line. She didn't deserve such criticism. Cool. English American Style. American သုံးလေးစာစီစဉ်မှာတင်ပြခဲ့တဲ့ idiom အသုံးတွေကတော့ Put your life on the line. Cross the line. To be out of line. တို့ဖြစ်ကြပါတယ်. English American Style. American သုံးလေးစာစီစဉ်ကို VOA မြန်မာပိုင်းရဲ့ Internet စာမျက်နှာပေါ်မှာသင်ကစားအစာဆုံးကိုစာသားနဲ့ဖော်ပြပေးချပါတယ်။ဒီအစီအစဉ်ကိုဗီဒီယိုကနေလည်းဖန်ယူနှားစစ်နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ website လိစာကတော့ burmese.voanews.com ဖြစ်ပါရဲ့ရှင်။ Thanks for watching.
See you next time. English American Style English အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ရှင်.